နောင်ကျိုးဂုံတွင်းဘက်မှာအဲ့ short တိုက်တုံးအလုံး20မီတာအဲ့မိပြီးတော့ဒီပြင်ဦးလွင်နဲ့ရေငယ်နဲ့ဒီကျွန်တော်တို့ဗန်မွေးနဲ့ကြားမှာရှိတယ်အဲ့ဒီရတရုတ်ခေါဆွဲဆိုင်ဒီဇိုင်းမှာအဲ့ပတ်စံ12သိန်းယူပြီးလွတ်ပေးပလိုက်တာအဲ့ဟိုဟိုနော်သူတို့တွေကလှူစားတယ်ပုံနေနေအဲ့တော့ကျွန်တော်ကရဲဘော်ဖြစ်နေရင်အဲ့ဒီယူပြီးလွတ်ပေးတာရဲပဲဖြစ်ဖြစ်ဗိုလ်မှူးပဲဖြစ်ကျွန်တော်တခါလေးပြစ်တတ်ပါလိုက်ဖြစ်ချင်ရပြည့် Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel ကနေ့စဉ်ရဲ့အတိုင်းမှာသတင်းတွေကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel မှာနေ့တိုင်းမှာ live issue အားပေးနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ကျွန်တော်ဆက်လက်ပြီးတော့ video ကိုတောင်းပြီးမှ reaction လုပ်ကြည့်လိုက်အောင်နော်တိုင်းပြည်ချစ်တဲ့စိတ်နိုင်ငံချစ်တဲ့စိတ်တမတော်သားတွေရဲ့တိုင်းပြည်ပေါ်နိုင်ငံအပေါ်ဒီလူမျိုးပေါ်မှာဘလောက်ဒီအနစ်နာခံတဲ့စိတ်တွေရှိလဲဆိုတာကိုသိစေခြင်းနဲ့စိတ်နဲ့လောက်ပဲသူတို့နှစ်နှစ်လို့ပါလို့ပြောတာအေးမင်းတို့ကမင်းတို့ပျော်ရင်တော့ပျော်သလောက်နေပေါ့အဲတိုက်စရာရှိလို့ဒါကျွန်တော်တို့ကတော့မရဘူးကျွန်တော်တို့ဒီ2021ဖေဖော်ဝါရီလ10ရက်နေ့မှာကျွန်တော်တို့စကိုင်းမြင်းချမ်းအားမကွေးကျွန်တော်တို့မိသားစုတွေတောသူတောင်သားတွေအမေတွေဖေတွေကိုတတ်ခံခဲ့ရလို့ကျွန်တော်တို့မကျေနပ်ဘူးကျွန်တော်တို့ရောင်းအောင်တိုက်မယ်ဘူးကျွန်တော်တို့လောက်ကန်ရောင်းအောင်တိုက်မယ်ဗျာအဲ့လိုလူတွေလည်းပါမှာပဲအဲ့လိုလူတွေကတော့တင်ပေးလိုက်မှာပဲချကွာဆိုပြီးတော့အဖြစ်ဖြစ်နေဖြစ်လာမှာပေါ့အဲ့လိုပြောလို့ရှိမှာပေါ့ဒါအကိုမေးတဲ့မိကွန်းမှာနှစ်ခွဖြေရတယ်ဆိုတာကအချို့ကြတော့အုတ်ကြီးလှုပ်စားလို့ဝင်လာတာရှိတယ်မဲပေါလို့ဝင်လာရေအုတ်ကြီးတွေကဇွတ်ပြီးတော့မှရက်ွက်တွေကနေဇွဲထည့်ပြီးတော့မှလှုပ်တဲ့လူတွေရှိတယ်အဲအဲအကြောင်းမလို့အဲအဲ့လိုလူတွေကဝင်သွားပြီးတော့မှတက်ရဲ့အကြောင်းရဲ့သဘောတရားနဲ့နိုင်ငံချစ်တဲ့စိတ်တိုင်းပြည်ချစ်တဲ့စိတ်ရှိသွားလို့ရှိရင်တော့ပြဿနာမရှိဘူးပေါ့မလှုပ်ရှင်မဲနဲ့လှုပ်တဲ့လူမျိုးကြတော့ဒါသူ့ဘာသူစီးစီးပြီးတော့လှုပ်မှာဟုတ်ကဲ့ sorry ပါသွေးတစ်ကားတဲ့သွေးတစ်တွေလောင်းလာတယ်ပေါ့အမကွန်မန့်လေးရဲ့ပေါ့နော်ဒီကိုရဲ့ထုတ်ကပြောပါတွေ့တဲ့တွေကတရားရခိုင်နှုန်းစိတ်ချရပါမလားတဲ့ဖြေပေးပါအောင်နကိုမမအောင်နဲ့အခုသသောဖုံးဖြေပေးပါကိုသဘွင့်ရင်အဲ့ဒီမေကွန်းလေးတွေပေါ့အခုကျွန်တော်ရဲ့ပြည်တဲ့မေကွန်းဖြေမေးဖြေလေးခဏရောက်တွေ့တဲ့ကတော့တရားရခိုင်နှုန်းစိတ်ချရပါတယ်ဟိုပေါ့နော်ဒါကဟိုတက်မတော်လေးဝင်ပြီဆိုကိုမောင်မောင်လေးကျွန်တော်ကိုမောင်မောင်ကိုခမန်းထားတယ်ကိုမောင်မောင်ရဲ့အကြောင်းလေးလည်းကျွန်တော်တချို့တဝက်ကလေးတွေတစိတ်တသေးတောက်ပြည့်ရစစ်တက်နဲ့မစိမ့်ပါဘူးမစိမ့်နေတဲ့အတွက်ဟုတ်ပေါ့နော်ဟိုဝင်လာပြီဆိုတော့မိသားစုတွေရှိကြတာပဲလေမိသားစုတွေရှိကြတဲ့အတွက်ဒီမိသားစုတွေရဲ့အခြေခံအုတ်မြစ်ပေါ်မှာမူတည်ပြီးတော့မှဟိုတက်သေးမှရောက်နေတဲ့ကြီးရသည်အောက်တန်းသားတွေတော့တော့မဟုတ်ဘူးပေါ့နော်လက်ရှိဝင်လာတဲ့လူတွေကိုကြီးရသည်လည်းမဖြစ်အောင်အဲတိုင်းတမတွေမှာရှိတဲ့လူတွေအားလည်းတကယ်မှန်ကန်တဲ့လူတွေကဒီကလေးတွေကိုထိန်းချောင်းပေးသွားမယ်ဆိုရင်တော့ဒီကမေးတဲ့ပေါ့နော်အရင်တော့လို့ကျပေါ့ဗျာဟိုကျွန်တော်တို့ကဟိုကာလာတခုကိုတိဆောက်တဲ့အချိန်တော့ပင်းရင်နဲ့စားရင်စားရမယ်ဗျာသိမလားအစင်ပြထမင်းနဲ့ဆန်ညီချမ်းစားရင်စားခဲ့ရမယ်ဗျာကျွန်တော်လည်းစားခဲ့ရတာပဲအဲအဲ့လိုမျိုးပေါ့အခုခေတ်ကတော့အဲ့လိုမရတော့ဘူးဟလားအဲဆန်ကောင်းကောင်းကျွေးမယ်ဟင်းဟာဒါကျွန်တော်တို့အရင်တော့တစ်ပတ်မှ2ရက်စားရရင်အခုကတစ်ပတ်မှ5ရက်လောက်ကျွေးမယ်အဲလာဂါရီနဲ့ဒီကောင်လေးကိုပြောအောင်ထားမယ်သူတို့ကလည်းတစ်ပတ်နဲ့ပတ်အပြန်လှန်နဲ့ဟိုစစ်တပ်ကဒီလိုပါလားအကိုဘာနာမဲ့မင်းမချောက်သေးရည်ပါလေအဲ့စကားကြီးခေဟောင်းမှာကြံခဲ့ပြီးမပြောနဲ့အေးခမားလောက်အသက်ရှိရင်ခမားချင်းလောက်ဆိုကျုပ်စစ်တဲ့ဝင်နေအဲ့လိုပဲပြောမှာပဲလို့ပဲပြောရတော့မှာအဲ့အဲ့တော့ကြတော့တရားဟာခိုင်နှုံးလောက်တော့စိတ်ချရပါစိတ်ချရတယ်ပေါ့နော်စိတ်ချရတယ်တကယ်တိုင်းပြည်ကိုချစ်တဲ့စိတ်နဲ့ဝင်လာတာစိတ်ချအခုတိုင်းပြည်ကိုဝင်လာတဲ့ထဲမှာအယောက်ဥပမာတစ်ခု5000ရှိတယ်ဗျာအေး5000ရှိတဲ့ထဲမှာမှာတော့ပေါ့နော်ဟိုဘလို့ကြောင်းမျိုးနဲ့ဖြစ်ဖြစ်4000လောက်ကျွန်တော်တို့စိတ်ချရရင်ကိုကျွန်တော်တို့ချိန်နဲ့တယ်အော်အဲ့တောင်းလောက်ကတော့အခုလက်ရှိကောတဲ့သူကတော့ရိုင်းဆိုင်ရေးတာပေါ့လေအခုလက်ရှိထွက်ချင်တဲ့သူတွေကထွက်လို့ရလို့လားတဲ့သူကလည်းနေတယ်မေးခွန်းလေးရှိပါ။ဟုတ်အခုလက်ရှိဟုတ်သူရဲ့စီမင်းစည်းကမ်းနဲ့ညီရင်တော့ထွက်လို့ရရပါတယ်ဒါပေမဲ့ဟိုတချို့ကလည်းဟိုအခုဆိုရင်အသက်ဟို60နဲ့လူတွေလည်းရှိတာပဲဒါပေမဲ့ဟိုပေါ့နော်ပြောချင်တာကဒါကတော့အများနဲ့သုံးသက်ရမယ်ဆိုရင်ကျွန်တော်တို့ကကွက်ပြီးဖြေလို့မရဘူးဗျ။ဟိုထွက်ချင်တဲ့လူရှိသူမထွက်ချင်တဲ့လူရထွက်ချင်တဲ့လူကဘာအကြောင်းကြောင်းနဲ့လဲကျွန်တော်ကြုံခဲ့ဘူးတဲ့ဒီ SA ပတ်စဉ်40ခွန်ကအောင်ဒီဟာလေတက်ကပိုင်လို့ထွက်တယ်ဦးမင်းအောင်လိုင်ကိုတင်တယ်တစ်ချိန်နေနဲ့တစ်ချိန်နေနဲ့သုံးချိန်တော့ရောက်တော့သူထွက်ခွင့်ရသွားတာပဲဒါအရာရှိတော့ကျွန်တော်အခြားအဆင့်ကိုပြောတာမဟုတ်ဘူးကျွန်တော်စွန်းနာပြောပြီးပြီတင်းကိုမလိန်နဲ့အမှန်ကန်အခုတိုင်းမှုလက်မဲ့ထိုးပြရမယ်ဗျာအဲ့တိုင်းမှုကထိုးပြရမှာလေထွက်ချင်အဲ့တိုင်းမှုမထိုးမိတာတော့ကိုယ့်ဘက်ကိုပေါပေါရရောက်ဖြစ်အောင်ပြောလေအဲ့လိုမပြောဘူးတိုင်းမိုးကလည်းမတင်ပေးဘူးဆိုရင်တော့ဒါကတော့ကျွန်တော်လည်းမသိဘူးဗျာဒါကြီးကတော့တက်တိုင်းတက်တိုင်းမှာဒါကြီးကရှိကောင်းရှိမှာပဲလေမဟုတ်တယ်မလားရှိမှာပဲအခုကိုမောင်မောင်ကျွန်တော်ကစစ်သားကျွန်တော်တော့ကျမတော်တာဝန်ကို10နှစ်ထမ်းဆောင်ပြီးပြီသူတို့ပြောတာလည်းကျွန်တော်ထွက်ကျင်နေဆိုရင်
တိုင်ရေးဘိုးကြီးကနေအစင်းစင်းသူ့ရဲ့တခွဲမှုတခွဲမှုတိုင်ရေးဘိုးကြီးတိုင်ရေးမှုလက်မအစင်းစင်းထိုးပြရမှာလေဗျာဟုတ်ဟုတ်တယ်မလားအဲ့လိုမျိုးမဟုတ်ဘဲနဲ့တော့ဆွမ်းနာမေးတဲ့မေးခွန်းဆိုရင်စစ်ကိုရေးပါတချို့ဆိုင်အသက်60လောက်ကတ်သွားတယ်မထွက်ချင်တော့ဘူးလေဗာလဲ तू ကတက်ပြင်ပင်စင်လို့ချင်းနေ grade duty ကိုကြည့်မယ်ဗျာအတန်းဒါမျိုးတွေတော့ရှိတာပေါ့ဒါကအဖက်ဖက်ကနေပြောရမှာဟုတ်အဲ့ဥစ္စာဒီနေရာမှာတော့မေးခွန်းတစ်ခုကလာတယ်ဗျာမုံဆက်တရငားမရင်းနဲ့ကုံသွေးအေးဆုံးအခြေအနေလေးကိုတဲ့ကိုရဲ့အမြင်လေးသုံးသပ်ပေးပါဦးဗျာဟုတ်အဲ့ရလဲရတယ်အဲ့ဒါလဲသုံးသပ်ပေးလို့ရတယ်အဲ့မှာမူဆယ်မာကအခုတမကိုကိုနော်ဗမူချုပ်တမကိုကိုတမမူဒီထိုင်နေတာကျွန်တော်လဲဟိုတလောတော့ကျွန်တော်ပြောပြီးပြီလိုက်ပါလေကျွန်တော်တရားဝင်ပြောရတယ်ကျွန်တော်အောက်ကအောက်ခြေတက်မလို့သားလေးတွေလိုအပ်တဲ့ဟာလေးတွေပြည်သူလူထုကချစ်လို့လူတယ်ကျွန်တော်ပတ်စံ380လူလာတာနော်အဲ့တော့မူဆယ်တရားငားမရဲ့အနေထားကဘာဖြစ်နေလဲဆိုတော့သူကအဲ့မှာအေးအေးရှိတယ် PNN ရှိတယ်အကုန်လုံးရှိတယ်သူတို့ကဗမာဝဲအနေမခိုင်းတာသူတို့ပြောတဲ့ဟိုစံဗနေအစီသုံးပိတ်တာဆိုလာမျိုးသူတို့ပေးတယ်သူတို့တိုင်းရင်းသားကိုပဲပေးတာဩတိုင်းရင်းသားကိုပဲပေးတာဗမာကိုလုံးဝမရတာသူတို့ကမရတော့အဲ့ဒီမူဆယ်တရားငားမယ်ဆိုတာလဲဒီတိုင်းပဲနေတယ်ကျွန်တော်ဒီနေရာမှာတခါတယ်ဟိုနိုင်ငံကိုချစ်တဲ့စိတ်နဲ့တခါတယ်ပြောလိုက်မယ်တရုတ်ပြည်ကဘာပစ္စည်းမှဝင်မလာလဲကျွန်တော်တို့ဂယုမဆိုင်ဘူးမင်းတို့ကမလို့တရားငားမယ်မှာသေတဲ့စီနေဆွေးရတဲ့နေအဲ့ဒီရှမ်းပြည်နယ်မြောက်ပိုင်းလမ်းကြောင်းကြီးမပွင့်သားလဲကျွန်တော်တို့ဘာမှမဖြစ်ဘူးကျွန်တော်တို့မှာ AR တိုင်းတိုင်းလုံးဆန်ရှိတယ်ဆန်ရည်စဘာပေါ်ကျွဲပါတယ်ကျွန်တော်တို့မြန်မာနိုင်ငံကိုချစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီဆန်ရည်စဘာကိုပဲမိဝဲပြီးစားမယ်ငပိရထိုးကြနဲ့စားမယ်ဗျာကျွန်တော်တို့အတိုင်းပြည်မပြိုကျမပြက်စီးသွားရင်တက်မတော်ကြီးမပြိုလဲသွားရင်ကျွန်တော်တို့ရပြီဟုတ်ပြီဘယ်လိုဘယ်လိုပြောလဲတော့ဟုတ်ဟောကြလို့ရှိတယ်ဗျာအဲ့ဒီရှမ်းမြောက်တို့ဘာလို့ကဥမာဖြစ်တရုတ်စကားကိုနားမထောင်လို့တရုတ်ကခြံစည်းကိုခိုက်ရင်လည်းသူတို့ကခံတို့ကမြန်မာကလည်းပေါ့နော်တက်မတော်ကလည်းအောက်ခြေကခြံစည်းကိုခတ်လိုက်ရင်တို့တို့ဒီလုံးဝထီထီကြီးကြံ့နေမဲ့နေရာဖြစ်တယ်ဗျနော်တက်မတော်အနေနဲ့ကတော့ဆန္ဒကိုဘုံပြောသလိုပေါ့နော် ARV တိုင်းအဆန်ရှိတယ်နော်ကျွန်တော်တို့ရန်ကုန်စိတ်ကမ်းရှိတယ်ဟလားစိတ်ကမ်းတွေကနေပြီးတော့ဒါကုံပြပကုံတွေကြီးကတော့အမြဲတမ်းလှုပ်လို့ရရေလမ်းကဆိုရှင်ပိုတော်မှဈေးချိုသေးတယ်ဗျနော်လက်သက်ကုံတွေကြီးမရတာပြင်မယ်အဲ့တော့တက်မတော်အနေနဲ့ကဒီနေရာမှာကိုဘုံပြောတယ်မှာအခြေကပါသွားတာပါလဲဆိုတော့တက်မတော်ကကြဖို့မရှိဘူးနိုင်ငံတော်ဘတ်ဂျက်ကအမြဲတမ်းထိန်းခုထိုင်ပြီးတော့ဒီကျွန်တော်တို့ဒီတောင်ကျန်းသူတပုံကိုနှိမ်နေနိုင်မှာပေါ့ဗျာနော်အဲ့တော့သူတို့ဘက်ကလည်းကြားဖို့မရှိတဲ့အခြေအနေမျိုးမှာဒီစစ်ကတော့ရေရှည်သွားရမှာမို့လို့ဒီနိုင်ငံတော်အကြီးအကဲတွေအနေနဲ့များယူဟာတစ်ခုများဆွဲထားသလားတော့ကျွန်တော်တို့ကလည်းဒါသုံးသပ်တယ်ပေါ့ဗျာနော်ဒါနဲ့ပတ်သက်ပြီးတော့ကိုပုံးမြင်လေးတော့ဟိုတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူကတော့သူလည်းပေါ့နော်ဟိုခဏညံနေမှာတော့မပါဘူးပေါ့ဗျာသူလည်းပလန်တော့ကြီးကြီးမားမားပလန်တစ်ခုရှိမှာပေါ့ရှိမှာပေါ့ရှိလို့လေသူဒီလောက်ထိအမှန်တိုင်းပြောမယ်ပေါ့နော်ပေးဆက်တာပေါ့ပေးဆက်နေရတဲ့အချိန်မှာကျွန်တော်ပြောချင်တာကအားလုံးကိုတဘာဝကြကြနဲ့သားသာတာဖြစ်အောင်ပြောချင်တာကဥမေအောင်လိုင်းရဲ့ချင်းချောင်းခံနေရတာပဲလေဟုတ်လားဥမေအောင်လိုင်းသွားမဲ့လမ်းကြောင်းနေရာသာပေါက်နေတာပဲလေဒါကကျွန်တော်ပြောတာမဟုတ်ကျွန်တော်မျိုးမင်းတို့တောင်ပြောနေတာပဲကျွန်တော်မျိုးမင်းကကျွန်တော်မယူသေးလို့မှကျွန်တော်တည်းငဲပါလေနော်ပြောနေတာပဲနော်အဲ့တော့လေရင်နေနဲ့အခုမှကာမီကာစီဘုံဘုံ drone ဘုံနေနဲ့လေနေပြီးတော့တိတက်ချင်းကြောက်တာပဲဒါအားလုံးကမျှတာပါလေဒါပေမဲ့တခုပဲရှိတာခေါင်းဆောင်ကောင်းတယောက်အနေနဲ့သူပါဆက်လုံမလဲပေါ့နော်အခုဒါတွေဘယ်ရလာလဲဆိုတာသူတို့တဲ့အဲ့ဒီမှာမိတာပဲလေ15ယောက်လောက်မိတာပဲလေဒီကိစ္စတွေမိတာပဲဒီကောင်တွေကမမိခင်တော့တော့အရေးတော့ဘုံအောင်ပဲအဘာဖြစ်တယ်မနေပြီးတော့တက်သွေးမယ်ဘာလေအာပေါ်အာရင်တန်တန်နဲ့အခုမိလဲမိတော့နှစ်ချက်သုံးချက်လောက်ပဲရရတယ်တန်းဖော်တာ15ယောက်လောက်မိဟုတ်လားအကုန်မိတာပဲလားမိတယ်15ယောက်လောက်မိတာအကျံဖတ်သွားကိုမိတယ်ဆိုလို့ရှိရင်နောက်တစ်ခါအကျံဖတ်မှုကိုဖြုတ်ခွဲနိုင်တယ်ပေါ့ဗျာနော်အဲ့တော့ဒီနေပြည်တော်တိုက်ခိုက်မှုကသူတို့ကရသွားတဲ့အမျက်ကတော့သူတို့ရဲ့ UG လေးတွေဆုံးရှုံးသွားတယ်နော်ဘာမှအကျိုးမြတ်နောက်တစ်ခုကအရှက်ဖွယ်လေးလေးသူတို့ရဲ့ mission ကကြာရှုံးသွားတယ်နေပြည်တော်ရဲ့ဒီပေါ်ဖော်မယ်ဆိုတော့ drone ကာကွယ်စနစ်တွေကိုကျွန်တော်တို့အဲပြည်သူပြည်သားတွေအနေနဲ့ထက်ထက်ဝင်ဝင်သိလိုက်ရတယ်ဟောသိလိုက်တဲ့အတွက်ကြောင့်မို့လို့ဒီ drone တိုက်ခိုက်မှုမှာကအဓိကရှုံးသွားတာကတော့အန်ဒီရှုံးနေဆိုပေမဲ့သူတို့အားလုံးရှုံးနေလို့ပြောလို့မရဘူးသူတို့ကတော့အဲခွက်ခေါက်ဖို့လို့မလူခံဖို့တက်တော့သူကတော့ညနေပိုင်းတစ်ခုတာသွားတာပေါ့နော်ဟုတ်ပြီကိုဟုတ်ရင်ဒီနေရာမှာကျွန်တော်တို့အဲတက်မတော်ကိုကျွန်တော်ဝေဖန်ခဲ့တာလည်းရှိသလိုတက်မတော်ဘက်ကနေပြီးရှေ့လျှောက်သွားမယ်လမ်းကြောင်းတွေမှာမိပညာလေးတွေတော့ကျွန်တော်တို့လိုတယ်လို့တော့ဒါအကြံပြုရမယ်အတိုင်းဒါလေးရှိရမိဒီယူဟာလေးပေါ့နော်နောက်တစ် technical mind ဆိုင်ရနော်ဒီမိပညာတော့လိုအပ်နေတယ်ပေါ့အမန်ပါဝါထိုးနေတာမလုံလောက်ဘူးကြာဒီနေရာမှာကျွန်တော်အဲဆွေးနွေးခဲ့ပါတယ်ကျွန်တော်တက်စကန်နေရအချင်းနေဟလာတရင်ချက်လက်တွေကိုတေချာတာကိုပုံးလို့ဆိုလို့ရှိရင်တက်မလို့နေမှာထဲထဲဝင်ဝင်နဲ့ဟလာတက်မလို့အကြောင်းနားလေတည်းရဲ့သူတွေဆိုတော့အခုဒီနေ့တရင်မာယူရင်လို့ပဲပြောပြောပေါ့နော်
ဒီသတင်းချက်လက်တွေကိုကိုပုံးနေနဲ့ဖြည့်ရှင်းသွားတာလည်းအရန်ကိုကောင်းပါတယ်ကြာနော်နောက်တစ်ခုကမြေပြင်တက်တွေမှာတကယ်တကယ်လိုအပ်နေတာတွေအားလုံးလည်းကျွန်တော်တို့ထောက်ပြသွားနိုင်ပါတယ်ဆိုတော့ကျန်တာကကျွန်တော်ပုံမှန်အားဖြင့်ဒီလိုပဲစခန်းတစ်ခုကိုကာကွယ်ဒီလိုပဲကြအောင်ပါပဲလေနော်အဲ့တော့ကြောင့်မို့လို့ကာကွယ်မှုတွေမှာအဆင့်မြင့်မှုလိုတယ်အခုသဘောဝင်စနစ်တကျနဲ့တိုက်ခိုက်နေတာကိုတွေ့ရတယ်စခန်းတိုင်းစခန်းလည်းထောင်နဲ့ချီပြီးကြားတဲ့အတိုင်းအတာမျိုးတွေရှိတဲ့အတွက်ကြောင့်မို့လို့အဲကျွန်တော်တို့ဒီရာရှိအရာရှိအရာကအစင်းစင်းနေအနေနဲ့ကဟိုရှေ့လျှောက်တက်မကြဘူးကွာတက်လက်ပြီးတော့ကျွန်တော်တို့အပြာပြူချင်းနေပေါ့နော်အဲနောက်တစ်ခုအနေနဲ့အကိုဘောဇဘွေးကိုကျွန်တော်ကဒီပေါ့နော်တက်ချုပ်နဲ့အကုန်လုံးပေါ့အားလုံးတော့ဒီတည်ရှိနေကြတဲ့တက်မလို့သားတွေအားလုံးကိုဘလိုမျိုးအကြံပြုမှုတွေလုပ်ချင်တယ်ပြောပါအဲကျွန်တော်အကြံပြုချင်တာအဲ့ဒါလေးပါပဲနီးပညာပိုင်းဆိုင်ရာကတက်မတော်မှာအပြည့်အဝရှိပါတယ်အဲသူ့နေရာနဲ့သူပေါ့နော်ဒီကျွန်တော်ကကကြီးရနဲ့အကုန်လုံးကကရာကကပြည်ပါအကုန်လုံးကကနဲ့အကုန်ရှိပြီးသားအော်နီးပညာပိုင်းဆိုင်ရာအပြည့်ရှိတယ်ဒါပေမဲ့လူတွေရဲ့စိတ်တဲ့ပိုင်းဆိုင်ရာတွေကအဲပေါ့နော်ဖြည့်ဆည်းခံလိုက်ရတယ်ငွေကြေးနဲ့ဖြည့်ဆည်းခံရတယ်နော်ဟိုကျွန်တော်ပြောချင်တာအနီး NUG ဘက်မှာအနီးဘက်မှာဟိုပေါ့နော်အချောင်းလေးချောင်းသားရှိတာမဟုတ်ဘူးအဲရဲထဲမှာလည်းအချောင်းလေးချောင်းသားရှိတယ်စစ်တပ်ထဲမှာလည်းအချောင်းလေးချောင်းသားရှိနော်ကိုနဲ့မအက်ဆက်တဲ့မတော်လောဘကြီးမားလို့အခုလိုဖြစ်ရတာဒါတွေကိုဦးမေးအောင်လိုက်လည်းသိမတော်လောဘကြီးမားလို့ ਨੇ ငွေကြေးနောက်ကိုလိုက်လို့ ਨੇ အဲတိုင်းပြည်ရဲ့ဟိုတိုင်းပြည်ရဲ့ဟိုဝန်ထမ်းလုလာပြီးတော့ကိုကျိုးစည်းပွားတွေရှာကြတာပေါ့နော်အဲအဲ့တော့စောနာလိုမျိုးပြောချင်တာသူတို့ကအခုပြောတဲ့ခွက်ခေါက်ဖို့သူတို့ကဒါနိုင်ငံရေးအမျက်ထုတ်တာဗျနေပြည်တော်ကဘာမှဖြစ်မသွားဘူးဒါလိုပဲနေပြည်တော်လို့တဲ့နိုင်ငံကျွန်တော်ပြောတဲ့73စီးပြစ်ချခံရတယ်တက်လာတဲ့အဲ့ဒီကာမီကာစီဘုံအသေးခံဘုံက4ခုပါတယ်ကားတစ်စီးပါတယ်ကားဆိုလဲသူကအင်ဂျင်လိုပဲလေသူကဟိုCRI မှာတော့မသိရမလားသူကလှုပ်တာဘုံနေတကားပါသေးကားတစ်စီးလည်းပါเนาะအဲ့ဒါကြီးကတိလားမသိတော့မသိကျွန်တော်ကတော့ဒါတိလားကုန်ပြောပြတာအဲ့တော့ပြောပါကျွန်တော်အားမှာနည်းနည်းအမှတ်တမ်းပြောပါဦးဟုတ်အသေးခံဘုံခွဲဖို့ကားတွေရောအဲ့ကားတွေတော့မှကန်ကောင်းလို့เนาะအဲ့လိုမျိုးပေါ့เนาะသူတို့ကလှုပ်တာတော့ပိုးစိုးပဆက်လှုပ်လာတာအဲ့ဒါပေမဲ့သူတို့ရဲ့လှုပ်ရတဲ့ယူရချက်ကပြောချင်တာသူတို့29စီးလို့ပြောတယ်16စီးကို1000ခွန်းနဲ့တွက်ရင်သူတို့ဘယ်လောက်ရသွားမလဲအဲ့သူတို့ကတော့လှုပ်လိုက်တယ်မစွတ်မပုတ်နဲ့နိုင်ငံရေးအမျက်ထုတ်လိုက်တယ်အကိုပြောသလိုခွက်ခေါက်မယ်ဆက်ပြီးတောင်းလို့ရအောင်လုပ်မယ်တိုင်းပြည်ရဲ့ပြည်သူလူထုကိုအကြောက်တရားမျိုးမျိုးနဲ့ချင်းချောက်ဖို့အတွက်သူတို့လုပ်မယ်အဲ့ဒါသူတို့ရဲ့စိတ်အခုအဲ့ဒါဆိုကျွန်တော်ပြောမယ်နီးပညာပိုင်းဆိုင်ရာမပြောနဲ့အခုတရုတ်တန်အမတ်ကဦးမင်းအောင်လိုင်းကိုတွေ့လို့မရဘဲနဲ့ဘာလို့ဦးတန်းရွှေတွေဦးမောင်ဝေတွေဦးသိန်းစိန်တွေကိုတွားတွေ့ရဒါအမေကတော့ဖြစ်လာအဲ့ဒါစဉ်းစားရမယ်နော်အဲ့တစ်ချက်ဦးမင်းအောင်လိုင်းမတွေ့ဘူးမတွေ့တော့ဘူးသူကသူအကြောင်းတရားတော့သူတို့ရှိလိမ့်မယ်ကျွန်တော်တို့ကဒါ line ပေါ်မှာမြင်တာပဲကျွန်တော်ပြောပြတာကျွန်တော်ကစကားကိုပို့လို့ပြောရမယ်မဟုတ်ဘူးဦးတန်းရွှေကိုတွေ့တယ်ဟိုဟာဦးသိန်းစိန်ကိုတွေ့တယ်အဲပြီးတော့ရှင်ဟာဘာလို့ဦးမောင်ကြီးဦးမောင်ကြီးတွေ့တယ်ဦးမောင်ကြီးတော့တန်းတန်းမျိုးပဲတွေ့တယ်ပြောတယ်ကျွန်တော်တို့ဒီဦးမေး online ကိုဦးမေး online မတွေ့လို့လည်းမရအောင်မတွေ့လည်းမတွေ့ဘူးအဲ့တော့ဒါသူ့ဘာသူတစ်ချိန်လုံးကရွှေကြီးစောင်းခဲ့စောင်းခဲ့ဗျာလက်ရှိကတော့တိုင်းပြည်အာနာတိုင်းပြည်လုံးရဲ့အာဏာရရကသူရှိမှရှိတာအဲ့တော့ကျတော့အဲ့ဒါကိုစဉ်းစားပေါ့သူဘာလို့မတွေ့လဲဆိုတာအကြောင်းရှိမှပေါ့သူကဦးမင်းအောင်လာရောစိတ်မနာဘူးနေမလားနာမှာပဲကိုတက်မတော်သားကြာဆုံးတာကျွန်တော်တို့တော့နာဒါပေမဲ့သူ့မှာကလူကြီးကလူကြီးလို့နေရတဲ့အနေအထားမျိုးတော့ရှိမှပေါ့သူ့မှာပလန်တော့ရှိမှပေါ့မရှိဘူးဆိုတာတော့မရှိပါဘူးပလန်တော့ရှိမှပါဒီတိုင်းပြည်ကကျွန်တော်စွမ်းနာပြောသလိုပဲတစ်ချိန်ကျရင်ရွှေဘားရွှေဘားဖြစ်ပြီးတော့မှတိုင်းပြည်အေးချမ်းပဲဒီတက်မတော်သားတွေကိုကျွန်တော်ကပြောချင်တာကကျွန်တော်ကအိမ်ထဲကထိုင်ပြီးပြောနေတာမဟုတ်ဘူးသူတို့တက်မတော်သားတွေကသူတို့ကတနက်ရှိသေးတယ်เนาะတနက်ကျွန်တော်ကဘာမှရှိတာမဟုတ်ဘဲနဲ့ကျွန်တော်အပြင်သွားပြီးတော့မှဒီတိုင်းပြောပြနေတယ်ဆိုတာကျွန်တော်လည်းကျွန်တော်အသက်စွန်ထားရတာပဲအဲ့တော့စစ်ကိုစစ်နဲ့တူအောင်တိုင်းစစ်သားကစစ်သားချင်းစစ်သားကြံကြံသိရမလားမတော်ဘောလောဘမလုံးနဲ့ကျွန်တော်တဲ့ပဲပြောလိုက်မယ်ကားတစ်စီးကိုပတ်စံယူပြီးတော့မှအရာရှိကဥပမာတစ်ခုပေါ့ဗျာမတင်လာလို့ဘာညာနဲ့ဟိုကျွန်တော်ကြားလိုက်သေးတယ်ဟိုတလောကတရားကျွန်တော်လည်း light တွေလွှင့်လို့မရတော့နောင်ချိုမှာတဲ့နောင်ချိုဂုတ်တွင်းဘက်မှာတဲ့ short tight တုံးအလုံး20မီတာတဲ့မိပြီးတော့ဒီပြင်ဦးလွင်တဲ့ရေငယ်နဲ့ဒီကျွန်တော်တို့ဗန်မွေးနဲ့ကြားမှာရှိတယ်အဲ့ဒီရဲ့တရုတ်ခေါက်ဆွဲဆိုင်ဒီဇိုင်းမှာတဲ့ပတ်စံ12သိန်းယူပြီးလွှတ်ပေးလိုက်တာတဲ့ဟိုဟိုနော်သူတို့တွေကလှူစားတဲ့ပုံစံမျိုးဖြစ်တာအဲအဲ့တော့ကျွန်တော်ကရဲဘော်ဖြစ်နေရင်အဲ့ဒီယူပြီးလွတ်ပေးတာရဲပဲဖြစ်ဖြစ်ဘုံမှုပဲဖြစ်တော့တခါလည်းပြစ်တတ်ပါလိုက်ဖြစ်ချင်ရပြည့်မသိဘူးဒါကကျွန်တော်တိုင်းပြည်အတွက်ဒီလိုမျိုးလောက်ကောင်တွေကျွန်တော်ရှင်းပြလိုက်ပါဗျာပြည့်ရမလားဒီစကားကတော့ကျွန်တော်ပြောတဲ့စကားဘောင်မဝင်ဘူးနော်ဘောင်တော့မဝင်ဘူး
အပြောရင်နာ short တိုက်ဘုံကလုံး20ပြလူပနှစ်ယောက်သိမလဲကိုတက်မတော်ဘူးပြစ်မယ်ဆိုရင်ဟုတ်တယ်မလားဟုတ်တယ်ကျွန်တော်အမေကျွန်တော်ပြစ်တက်လိုက်တယ်ရင်းရင်းတက်တွေက short တိုက်တုံးကိုလည်းရင်းဆိုင်နေရကြအဲ့တောင်မှအစဉ်ပြေဘူးကျွန်တော်ကြားပြရတယ် short တိုက်တုံးတွေလည်းဝဲနေတာပဲနောက်ပြီးတော့ PDF တွေကိုလည်းပြီးတယ်ပြီးတော့မြေပြင်ကဖမ်းမိလိုက်တယ်ဖမ်းမိလိုက်တော့ကိုဖုံးပြောသလိုပေါ့ဗျာနော်အဲ့လိုအညိအနိုင်နဲ့ပဲပြန်လွတ်သွားတာကြီးလေအများကြီးရှိတယ်ဒါလည်းတော်တော်လေးရင်းနာစရာပြောပါနော်ဟုတ်ဟုတ်အဲ့လိုမျိုးတွေလည်းရှိတယ်အဲ့တော့တော့စစ်တီစစ်သားတွေလည်းဒီစိတ်တွေကိုဖျောက်ပါစစ်တီတွေကနေမှအစင်းချင်းအကြီးကဲအစင်းချင်းပေါ့နော်ဟိုဒီနိုင်ငံရေးမှာလည်းခင်ဗျားတို့ချမ်းသာတင်းတလို့ချမ်းသာသွားတဲ့လူတွေလည်းရှိတယ်သေပေးလိုက်ရတဲ့လူတွေလည်းရှိတယ်အဲ့တော့ကိုကိုကိုပဲသိပါခင်ဗျားတို့ဟိုကျွန်တော်ဒီကနေပဲစကားလေးတွေပြောချင်တာကိုထမင်းကိုကိုစားနေတဲ့ချိန်ကျရင်လက်ပြလုံးပါစီပေါ့နော်ငါထမင်းတလို့ကဘဒုရဲ့အသက်သွေးချွေးတွေပါသွားလဲငါမိသားစုငါရဲ့သားသမီးတွေပညာတတ်ဖို့ငါမိသားစုကြီးအဲကားတွေတိုက်တွေနဲ့နေနိုင်ဖို့တာဝန်ရည်ငိမ့်စားနဲ့အနားယူသွားတဲ့အချိန်ကျရင်ငါတရားရဲ့လားငါဒီနိုင်ငံပေါ်မှာပေးဆက်ခဲ့တာတန်ဟောဟိုပေါ့နော်ကြာဆုံးသွားတဲ့ရဲဝင်တဲ့စစ်တီဝင်တဲ့ပြည်သူလူထုအုပ်ကြီးဖုံးကြီးရဟန်းတန်ဃာတွေနဲ့ရှင်ရှင်ကြည့်ပါအေးဗုဒ္ဓဘာသာအတွေးလိုမျိုးတော့မတွေးပါနဲ့ပေါ့နော်ဟာအရင်ဘဝကဖြစ်ခဲ့လို့ဒီဘဝဖြစ်တယ်လို့တော့အဲ့လိုမျိုးဥစ္စာတွေတော့မလုပ်ပါနဲ့လို့ကျွန်တော်ကပြောချင်တယ်အဲ့တော့ဟုတ်ကဲ့ဒီလိုလေးရဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ